ရှင်ကုန်းပြောရှင်တာရော့ဘီရင်အစီအစဉ်ကိုကြည့်ရှုအားပေးကြတဲ့ခொနည်းသားသမီးမိတ်ဆွေဆွေမျိုးများအားလုံးမင်္ဂလာပါအဲကျွန်တော်ကတော့အဘမင်းသင်္ကန်ရဲ့တပည့်ရင်တူဖြစ်တဲ့ရဲမင်းအောင်မယန်တလင်းဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်မှာဆိုရင်တော့ကျွန်တော်တို့လက္ခဏာကဏ္ဍမှာလက္ခဏာနဲ့ပတ်သက်လို့သိမှတ်စရာလေးတွေကိုယ့်အတွက်ပြန်လည်ပြီးတော့စမ်းစစ်သုံးသပ်အဖြေထုတ်နိုင်အောင်ကျွန်တော်တို့ဘုဒ္ဓတရားလည်းရအောင်ကျွန်တော်တို့လမ်းညွှန်ပေးသွားမှာဖြစ်ပါတယ်အဲ့တော့အဲ့ဒီဟာလေးကဘာလေးလဲဆိုတော့ဒါလွယ်လွယ်လေးပါဘာမှလဲတိတ်ခခဲ့မို့လက်တန်းပေါ့နော်ညာဘက်လက်တန်းဖြစ်ဖြစ်ဘယ်ဘက်လက်တန်းဖြစ်ဖြစ်လက်တန်းထောင်လိုက်လို့ရှိရင်ကျွန်တော်တို့ဖြောင်ဖြောင်တန်းတန်းမဟုတ်ဘဲနဲ့နည်းနည်းလေးယိုင်ပြီးတော့ကောက်နေတာမျိုးပေါ့နော်လက်တန်းလေးကကောက်ကောက်ကလေးအဲ့လိုယိုင်ပြီးကောက်နေတဲ့လက်တန်းမျိုးတွေဆိုရင်တဲ့သူကအတွေးခေါ်ပေါ့နော်အတွေးခေါ်နှစ်ခွားဖြစ်တဲ့ဒါလှုပ်လိုက်ရင်ကောင်းမလားအတော်ပါပြီမလှုပ်တော့ဘူးအဒါမှမဟုတ်ဟိုကလှုပ်ရင်ကောင်းမလားအဲ့လိုကိုကလုံးရင်ကောင်းနူးနူးဒီကလုံးရင်ကောင်းနူးနူးပေါ့နော်အဲ့လိုအတွေးကနှစ်ခွနှစ်မျိုးတွဲနေတာမျိုးယိုင်နေတာမျိုးလေးတွေရှိတတ်တယ်လို့နောက်ပြီးတော့အဲ့ဒီလိုလက်တန်းလေးကကောက်နေလို့ရှိရင်တဲ့ဘယ်ဘက်လက်တန်းဖြစ်ဖြစ်ညာဘက်လက်တန်းဖြစ်ဖြစ်နှစ်ချောင်းစလုံးဖြစ်ဖြစ်အဲ့လိုကောက်နေလို့ရှိရင်အနေငယ်ကိုွေးပြီးကောက်နေတာယိုင်နေတာမျိုးဆိုရင်တဲ့သူကတံမိုးကြီးတာတံမိုးနဲတာအရေးမကြီးဘူးသူမတ်မောတဲ့အရာမျိုးဆိုရင်လက်ဆောင်တောင်းတတ်တယ်ပေါ့เนาะအဒါလေးလိုချင်တယ်ဆိုပြီးတော့အပေါင်းအသင်းတွေရှီရပဲဖြစ်ဖြစ်မိတ်ဆွေဆွေမျိုးတွေရှီရပဲဖြစ်ဖြစ်အဲအဲ့လိုလက်ဆောင်တောင်းတတ်တဲ့အကျင့်မျိုးရှိတယ်အဲလိုချင်တယ်ပေါ့เนาะလိုချင်တယ်လက်ဆောင်တောင်းတတ်တဲ့အကျင့်မျိုးရှိတယ်ပေါ့เนาะအဲ့တော့တံမိုးကြီးတာနဲတာမှမဟုတ်ဘူး तू ကြိုက်တယ် तू လိုချင်တယ်ဆိုရင်အဲလက်ဆောင်တောင်းယူတတ်တဲ့အဲဗီဇမျိုးအကျင့်မျိုးအဲရှိတဲ့လက်တန်းပုံသဏ္ဍာန်ဖြစ်ပါတယ်နောက်တစ်ခုအဲ့ဒီရဲ့လက်တန်းမှာမှမဲပေါ့နော်အဲ့ဒီလက်တန်းမှာလက်တန်းရဲ့တဏှာရာမှာပေါ့အဲ့ဒီလက်တန်းရဲ့တဏှာရာမှာအခုလို့မှဲ့ပေါ့နော်မှဲ့လေးရှိနေမယ်ဆိုရင်တော့သတိထားဖို့လိုပါတယ်ဘာဖြစ်လို့လဲတဲ့သူတစ်ပါးအစိတ်ခတ်တာမျိုးခံရပြီးတော့တည်တတ်ပါတယ်နော်မမျော်လင့်မဲနဲ့သူတစ်ပါးရဲ့အစိတ်ခတ်တာကိုခံရပြီးတော့တည်တတ်တယ်မတည်ရင်တော့အသေးအတန်ဖြစ်ပြီးတော့ဆေးုံဆေးကန်းကိုရောက်သွားတတ်တဲ့လက္ခဏာဖြစ်ပါတယ်အဲ့တော့ဒါလေးတွေကိုလည်းဘုသူတ္တရအောင်ကိုအတွက်ပေါ့နော်ပြန်လဲစမ်းစစ်သုံးသပ်အဖြေထုတ်ပြီးတော့ချိန်စနိုင်အောင်လမ်းညွှန်လိုက်တာဖြစ်ပါတယ်အားလုံးပဲလက္ခဏာနဲ့ပတ်သက်တဲ့ဘုဒ္ဓတ္တတွေရရှိပြီးတော့ဟုတ်လားကိုယ်တိုင်ကိုကြသုံးသပ်အဖြေထုတ်နိုင်ကြပါစေချင့်ငြိမ်နိုင်ကြပါစေလို့တောင်းစုဆန္ဒပြုရင်းနှလုံးစိတ်ဝမ်းအေးချမ်းနိုင်ကြပါစေ